မွန်ပြည်နယ်မော်လမြိုင်မြို့မှာလူစစ်ကောင်းဆောင်ညွှန်ကြားချက်ကြောင့်ဌာနဆိုင်ရာပူးပေါင်းဖွဲ့တွေဟာထိုင်းနိုင်ငံကနေတင်သွင်းလာတဲ့အခြေခံစားသောက်ကုန်ပါဝင်ကုန်ပစ္စည်းတွေကိုလိုက်လံဖမ်းဆီးနေတယ်လို့လုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါရတယ်။ဌာနဆောင်ပါဝင်တဲ့စစ်ကောင်စီပူးပေါင်းဖွဲ့တွေဟာပြီးခဲ့တဲ့ရက်ပိုင်းကစပြီးထိုင်းကုန်ပစ္စည်းတွေကိုစစ်ဆေးရေးဂိတ်တွေမှာရှောင်တကင်ဖမ်းဆီးတာရှိသလိုပွဲရုံတွေနဲ့လက်လီရောင်းချတဲ့ဈေးတွေထိလိုက်လံဖမ်းဆီးတာတွေလုပ်ဆောင်နေတာပါ။ထိုင်းကုန်ပစ္စည်းတွေကိုလိုက်လံဖမ်းဆီးနေတာဟာပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့မှာဒုစစ်ကောင်းဆောင်ဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းကတရားဝင်ကုန်သွယ်မှုတွေကိုပြည်တွင်းတူလောင်ယုံပြင်းဈေးကွက်တွေအထိစစ်ဆေးအရေးယူသွားဖို့ညွှန်ကြားပြီးနောက်ဖမ်းဆီးမှုတွေရှိလာခဲ့တာပါ။အမည်မဖော်လိုတဲ့ပွဲရုံလုပ်ငန်းရှင်တူကစစ်ကောင်စီပူးပေါင်းဖွဲ့တွေဟာထိုင်းကုန်ပစ္စည်းတွေကိုပွဲရုံတွေနဲ့ဂိုဒေါင်တွေမှာပါဝင်ရောက်စစ်ဆေးနေပြီးဖမ်းဆီးတာတွေရှိလာတယ်လို့ပြောပါတယ်။ဒီမှာဒီလိုပြောလာတာကဒီထဲမှာလည်းကပေါ်လာကြရလို့ဒီပရဒါရီပုံသားနေလို့ဘာလို့လဲများပြီးပြောရတော့ဒီရမုန်ကုန်ပြီးတက်ကြရတယ်ဘာဒီပေါ်ရဒီပေါ်ရတော့မင်းရောဝဲဝင်ကိုစလို့ကြောလို့ပေါ်အောင်နေတဲ့မသားရီကတော့ဇွန်နာနဲ့ကားရှိစားဖို့ပြီးတော့ဆက်ဆံသွားလာတယ်မသိဆက်ဆံသွားလာတော့စစ်ကောင်စီပူးပေါင်းဖွဲ့တွေကတရားမဝင်ကုန်စီဆိုတဲ့အကြောင်းပြချက်နဲ့ဖမ်းဆီးသွားတဲ့ထိုင်းကုန်ပစ္စည်းတွေဟာပြည်သူတွေနေ့စဉ်သုံးပြတဲ့စားသုံးစီပါဝင်ခြေကန်စားသောက်ကုန်အများဆုံးပါဝင်တာဖြစ်ပါတယ်။စစ်ကောင်စီရဲ့ဖမ်းဆီးမှုတွေကြောင့်ဈေးကွက်တွင်ထိုင်းကုန်ပစ္စည်းဈေးနှုန်းဆမတန်မြင့်တက်လာနိုင်ပြီးအခြေခံပြည်သူတွေစားဝတ်နေရေးပုံမကျတဲလာနိုင်တယ်လို့ကုန်သည်တူကထောက်ပြပါတယ်။ဘလို့ပဲဆိုတာပြည်သူတွေကတော့ဒါပဲသုံးပြတယ်ဘာမှပါပါတော့လို့ဆမ်းမတဲ့ကိုဖုတ်ကုန်သုံးရရှိအောင်လုပ်ရခြင်းနဲ့သူရစီဝါရပြည်တယ်နေရာမဟုတ်လေကိုမအဲ့ဒါဆိုပြည်သူတွေစောင်းနေပေါ့အခြေခံစောင်းတဲ့လူတွေပို့ပြီးတော့ချက်သွားမယ်ဆိုတဲ့သဘောပေါ့ကွာအကုန်လုံးအများကြီးလိုက်ပေါ့အသေးသေးလိုက်လို့လည်းတော့အဲတိုင်းပြည်အကုန်လုံးအောင်ပွင့်နေတော့လို့ရှိရင်သူတို့လည်းအကုန်လုံးဒီစားရုပ်ကိုမမီကုန်ကြတာကွာပွင့်နေတော့လို့ရှိရင်တော့ဒီကုန်တိုင်းမှာမှဒါယူအဖြစ်ကုန်ကြတာအခုတော့အကုန်လုံးအဝတ်တော့ပဲသွားနေရပါပြီဒါလည်းမဟုတ်ရင်တော့ဝတ်တော့ပဲသွားပြီးအကုန်လုံးဖျက်နေရတော့ဒီကနေ့ကျလို့ရှိရင်ဒီမှာပြောင်းဝင်လို့တော့ရန်ကုန်အရမ်းနေပြီဘာရတော့လောက်ကဘူတော့ဖြစ်နေရမယ်။အဲ့တော့ဆိုလို့ရှိရင်ကုန်စည်မှုတွေရအောင်ထုတ်တော့ပါမယ်။စစ်ကောင်စီကထိုင်းကုန်ပစ္စည်းတွေကိုဇက်တိုက်ဆိုလို့လိုက်လံဖမ်းဆီးနေတဲ့အတွက်ထိုင်းကုန်ပစ္စည်းတင်သွင်းမှုတွေယာယီရနာထားရတယ်လို့ဖမ်းဆီးမှုကာလရှည်ကြာလာတာနဲ့အမျှကုန်ပစ္စည်းပြက်လက်မှုတွေပါဖြစ်ပေါ်လာနိုင်တယ်လို့ကုန်သည်တွေကပြောပါတယ်။ဒုစစ်ကောင်ဆောင်ကတရားမဝင်ကုန်သည်မှုတွေအဓိကဖြစ်ပေါ်ရတာဟာနိုင်ငံရဲ့နေဆက်ဒေသတချို့မှာလုံခြုံရေးအရစောင့်ကြည့်ထိန်းသိမ်းဖို့ကန့်သတ်ချက်ရှိတာဥရီရီယာတွေမှာအားနည်းမှုရှိတာဝန်ထမ်းတွေရဲ့အကျင့်ပြက်မှုတွေကြောင့်ဖြစ်တယ်လို့ပြောဆိုတာပါတယ်။ဒါအပြင်တရားမဝင်ကုန်သွယ်မှုရှိတဲ့အတွက်ပြည်တွင်းထုတ်လုပ်မှုလုပ်ငန်းလုံဆောင်နေတဲ့လုပ်ငန်းရှင်တွေရဲ့ကုန်ထုတ်လုပ်မှုနဲ့ဈေးကွက်ရှင်ပြိုင်နိုင်မှုကိုရုတ်ချော့စေတာကြောင့်ပြည်ပြသက်သာတားဆီးကာကွယ်သွားမယ်လို့ထုတ်ပြောထားပါတယ်။မွန်ပြည်နယ်ပါဝင်မြန်မာပြည်တောင်ပိုင်းဒေသမှာတော့ထိုင်းကုန်ပစ္စည်းတွေဖြစ်တဲ့အခြေခံစားတောက်ကုန်၊လူသုံးကုန်၊ဆေးဝါးအလှကုန်၊စောက်လေသုံးကုန်ပစ္စည်းတွေပါဝင်အထွေထွေသုံးကုန်ပစ္စည်းတွေကိုအဓိကအားထားအသုံးပြုနေရတာဖြစ်ပါတယ်။